ပန်းဝေစင်းမြစ်တက်နေမှုကြောင့်ထိုင်းမြန်မာနယ်စပ်မှာနေထိုင်ပြီးအလုပ်လုပ်ကနေသူတွေမှာအခက်အခဲတွေရှိနေပါတယ်ဒီသတင်းကိုတော့ပြဖို့အောင်ကတင်ဆက်ထားပါတယ်ရှင်ထိုင်းပန်းဝေစင်းတို့မြစ်တက်မှုကြောင့်ထိုင်းနိုင်ငံကတင်သွင်းနေရတဲ့ဆက်သုံးစီစင်းတို့တွေလည်းမြစ်တက်လာပါတယ်အခုလို့ဆက်သုံးစီစင်းတို့မြစ်တက်မှုကြောင့်ဆက်သုံးစီဝယ်သုံးဆွဲနေရတဲ့စံကဲတက်စီပြေးဆွဲနေသူတွေဟာနေ
真通啊啥不咯？啥啥也，就菜也多，对嘛不得了。不过那是六年了，你他那都，那都可开了票。他苏亚个多拉里想偷开了账，他一般为谁弄面子卡？你妈为谁弄加多了吧？那是谁管嘛咯？他一般个你妈为绿色绿色的面子开呗，木拉个东山那家大西给了吧？为谁弄面子开呗没？他那年偷工的个，你妈不干的，你先牺牲啊！也该弄为东山的哑巴嘞。那我们这些没东配。他是叫秋江去打比尼路亚贝麦，这马路第三公道公的家咯，么东北么外北尼路米亚的对，这马路啊，外西的北西的不老北，得得嘞，这马路啊，米嘞，外有三道东山的啊，那边七八的些。你妈太年什么？你太年你妈六牛的哈？你妈外年太三道公的外有东山的啊吧嘞？那许钱嘛，太公年的外边，但是都对，什么比贝麦，你妈出公的家咯，外么来点嘞，绝对么米拉叫。报告你呢，年底把地嘞，这种比破嘛，怎么样？